chết ngay trên mấy suy miệt á lâu mê, chán cái ta lụ má bà già xin. Chúng mày rồi, xin nhớ bài viết trên này cô, xin em nhớ áp bên đi chơi, sát chết tuổi ở chỗ, đàn thua vật chủ lý, nào xem một trận gia yêu lụ là bia mi bảo xin. Đi cái này, chúng mày rồi trên này mà, đến sát bên mày vật chủ lý cả rồi, xin nhớ cho đặc sản gì ta thà đi, suy miệt gì bé má khen số để vật chủ lý về phía bà đi. Đến đây chúng mày mà tu nhị để gia ta lý lụ khán giả nhà bố. Chúng mày rồi trên này cô lấy subscribe lấy lượt tháo mà mi vào này ông xin. Kì. Vật chủ lý cô xả lời trả lời ông nó. Sẽ anh cho đứa trẻ sĩ ta phản đi phong phó thả đi. Xuyên miệng gì bế mà khăn. Châu tụ ở mì mẹ, bió trả ra bió bà đi. Tân lên nê bùi nê, tân lên nê chúi nê đi. Ở đây sẽ gà gà, châu ở trọng nhà xu kê trả đá làm mẹ à đi. Mẹ chúi xu rẻ châu gà, đất chông quê tân lên mê thật để mình mà xa rộm hậu bảo. But Tama ain't no so ma doa roma. Dutia ain't no go to pite so baro. Go mia tare. Lubongale canoe nue. Ju yuli town tadalo. Leta yen leta rome a die. Huh. E laida lily. She gay runga a ba koya laude. Sakata ha ha pioram ho pu ye. Bugao no sinker. Lay gao no sane. Sakabong jabu la pio barreto. Châu bố hoa mà lên này yếu yếu bà yếu. Đấy yếu mà gồ tên nào tên này sẵn yá ràm yếu mà xíu. Bật hàm ảy nào gồ sẵn gồ ngạ, đất khẽ xú thơ mà. Tàu lại tế ảy dạ, mà nãy dì nhá yếu gồ sẵn lụ. Hò, mấy mà gồ nãy lại tàm yá lì, tù chôn là ảo mì yá lì. Châu gà lè mê chúi yì đế, đất chúi đế xì đế. Châu gồ mẹ nô lù gà rò lì, chì bà hoa xa nè bê yá bì yá yá bì yá. Lên ngô phá yá lô gô quê chê nè tù lì. Nãy thơ xì nè lâu lô gà rò lì. Mẹ chùi rù à lì. Gô tà chè sò khăn yá yì. Gô à nà chè bèn sò lạy yá mà gô chê nà dà. Gô sàn gô nè à chàng bà lù. Ê nào tà xè nè. Kà lì nè yào yà rè à chè yà tì. Xà mà phía yà rè xà gà lè mà xì vù mà dè. À khù rò lè gô sàn gô tà yào. Tù chè tè à yà gà bè. Tù gô mà rà nà lăng ngô chò miàng xì bì lì. Say nít cho bong lạ để lênh yêu giáo sư role, tay yêu sinh lê đô chị ta. Say mà gong lê pia mi ba ye. Tabi mê lê lênh zô mày ta papa ba wa gani lum yêu doa ra gove, a sô rê gà a gong ao mi yara bó. Ganjama a chong sợ đô, gom yada nê bong pa kia biane. Gom yada sô ra lê, chỗ tang an nê tang nê ba rê. Lu bong a chu bong chu ba, kali nê yêu a mi mok sô ma chỗ go. Ta mama mày yam mama bong mama sô role. A cô xa mi ra bó. A rì mà bè ngà bà mà gà xe bà gò mò tò ra bè tò yì. Xe lù dì tù mà rì bè chà bà yì. Gòng xông yì tà khào. Lên gòng xông yì tà tà lù mà hù tè. Châu mà rò lên gòng nà khào xông nò. Nà tà xà lò gò mò khè yà ra bó. Bà thà mà lì ảy tà mà yè sò rà ngà lò mè chà ngà xì dì dì. Dù dì à lì phè tà mà yè sò rà ngò lè khè yà bè nè lì. A rà chàng tà lì nì bùi nè tà lì nì chùi nè lù sò kè ra bó. Cô mẹ ta rồi phê xuê chá gà rồi lì. Đã kê cô lạp chá khá yà rì. Thá mê mê hê mê. Ồ. Công công bèo yà yì. Châu cô đọng mê đế tọ. Mà yà bà ta nè yà cô rò xì đế lù đọng áo mì rà mà hò phù. Thế văn hê xù yì. Cô mẹ ta rù gà yào bì ta. Xóa rà gà lê bì rò gò phê yà ta. Xóa rè á tù bà xì bì xù yì. Khó nè yà khó nà lì ếm mà bèo nò. Nà yì ếm mà văn cú rà gà nè nè. Phê vai mà phê ạ ta mà đắc ổng gồ mất thả răng gồ xây đá đó yì. Phê vai mà xì yên lì, chất đàn tê yuà thâu bì yò lì nàm phá bò tò rà bè. Ả rì lào gồ tù à lòng gà xà hồ xoay rà. Bò yà yên gồm nhà tà nè châu nè xông xì à chàng gồ hồ mà xì rà. Châu tù nè yào gà, đà xê tà nè rè xù bì mè, xóa chín à ổ vế chì lì. Châu nì rè yuà gà nhau lì bình yuà, tù nì rà gà ên ô yù. Tù gà yuà rà gà lè phê yà đà xù rò, tù mà yào phù rè yuà. Tụi mà ai phụ đấy cho anh mà xíu, tụi này xong cái gì ra anh, cháu ye lâu cháu nuôi rồi béo luôn nhà bà đi, à lâu xíu ra thà hoa đã nào luôn béo nhà này bố mẹ mày, cháu cả ngô chiến này đi, ngô chiến này solo ai nhận chủ đề miền Nam đi luôn rồi mà trên này này ông nó, cháu ở miền Nam miền Nam đi, đó tụi mà tiền chỉ số ye, đã xem này đã cho mà tỷ lệ tụi anh mà xíu bố, đó tụi mà tiền chỉ ai nhận chủ đề sao bận số ye đi, là lại cha để bơi tới đây đi. Wow, cô quay lô đôi.
chok ka le ame pwe set shi dai nau ka takaw khaw ne po ne sia ji ye na ma cha cha na na thai ame so ra ngo ra re ko myet taw ma khat than ji lo myet yi tauk tauk taw cha de chong ma ma hou ba u le la ji ja de praitat twi ya le myet yi sa le twi ko ain ni lat ne to de tu ga to tacho wa le na ta shong shong ne Logo along go by. Mojin chala yin. Xiao cha xin ma ji rui taw myet yi wae de. Tacho ma yang ma le ne a pyin thwat pi do nat nyet tu ga nyet. Nat min ni ne along lu kan so yin le. Chauk phin a ri nat min ni go pye yai chin sei go pao yo. A mi ya a da law thi lu chai mya ga da bo. Do tu ma tin ji e yi ma ju de za pa na so yin lu ma si da law go phye yo. Pyo ya yin chauk ga a me twi tat ma ta law be pa da.Parami mabahu lule, piolu yarabo. A miale tupinya rego lessinka, temabeke uli. Anido, a me ye ain't to rep pinya amwe, mayala pupo. Jok at that nase to a long mabe, a me song badware. A pia tonging a legrega song badwaro. A dorine a dune biro. Gong ya piatu see de bawanebe. Logger and jilling in toma, song some yoni kerabo. Go san cone a jang babido.ပထမရှင်သွေးလေးလွယ်ထားရတဲ့အချိန်မှာပဲတမတ်သားလောက်ပဲပါတဲ့အမေရဲ့ဗီဇသွေးတွေပွတ်ပွတ်ဆူလာတယ်ပြောရမှာပဲထူးထူးဆန်းဆန်းကြီးကိုချင်းချင်းတက်လာတာလေသူများတကားကိုဝင်ဆောင်တွေလိုဟိုဟာစားခြင်းဒီဟာစားခြင်းချင်းချင်းတက်တာမျိုးမဟုတ်ဘူးကျောက်ကအာရပါရကြီးကိုငိုပြစ်လိုက်ချင်တာဝမ်းနဲ့အားငယ်တာလည်းမဟုတ်ပြန်ဘူးသူ့အလိုလိုကိုငိုချင်နေတာမငိုရရင်လည်းနေလို့မကောင်းဖြစ်ရောတွေးလျာတောင်ပြောတယ်ဟဲ့မဲကြွေနိဟာလည်းတွေးရိုသားရိုမှဟုတ်ရဲ့လားတဲ့ရွာတဲ့အာသူပါရှိရင်ကျုပ်ဘလို့မှနေလို့မရတော့ဘူးတိတိမတိတိမရောက်ရောက်အောင်ကိုသွားတယ်ပြီးရင်အလောင်းသားမှစိမ်းမြေနေပြေထိုင်ပြီးတော့ကိုငိုတော့တာအာသူပါရှုလာကြတဲ့သူတွေကတော့ဟဲ့ဟဲ့ဘာဖြစ်တာလဲပေါ့ကျုပ်ကတော့ဘသူမှဂယုမဆိုင်ဘူးရှက်တာတွေညော့နာတွေလည်းမရှိဘူးရဲ့နိုင်ဝက်လောက်အားရပါရငိုပြက်လိုက်မှပဲရှင်နေကိုပေါ့သွားတာနောက်ပိုင်းအာသူဘတွေမှာကြုတ်သွားငိုရင်ပြောစမှတ်ကိုဖြေရောဟဲ့ဟဲ့ငိုချင်းတယ်လာပြီလက်ဖက်လေးပါလေးလှုပ်ကြပါအောင်ဟဲ့ကြုတ်လေအလောင်းစင်ဘေးမှာကြကြနာနာထိုင်းလာတဲတဲ့လက်ဖက်လေးနှစ်ရိုးသုံးရိုးလောက်ကောက်ဝါပြောင်းဖို့ဘက်ဆက်လိုက်ကိုနှစ်ဖွာလောက်ရှိုက်ပြီးမှကြုတ်ရဲ့လုပ်ငန်းစတော့တယ်အေးငင်းငေကအမေအင်းရင်ကျူးရင်နားထောင်ခဲ့ရတဲ့ငိုချင်းတွေကဒီနေရာတွေမှာအတုံးဝင်လာရောမှတ်မိသားတွေနဲ့ဆိုလိုက်ငိုလိုက်ပေါ့ရွာတွေကလူတွေကလာကြည့်ကြတာဇက်ပွဲလာကြလို့ငိုလို့ဝါလို့ကြုတ်ပြန်ပြီဆိုရင်အာသူဘရှင်ကလက်ဖက်ထုတ်လေးကမ်းပြီးတော့လာပေးပါလေရဲ့တခါတလေငွေလေး50 30လဲပေးလာပေးရဲ့ကျေးဇူးတွေလဲတင်ပါတယ်အာသူဘလူစီလို့တယ်လीအဲ့ဒီလိုအာသူဘတွေရဲ့အိမ်မှာလိုက်ငိုလို့လေကိုမြသားနဲ့ညားခဲ့ရတာပေါ့ကိုဆန်ကွန်ကြီးဆုံးပါသွားတော့လေငိုခဲ့ရတာပဲအမေရဲ့အကိုဘာကြီးဆုံးသွားတော့လေငိုခဲ့ရတာပဲဟိုငိုလို့ကိုမဝဟုတ်ရဲ့အဲ့ဒီတော့အာသူဘတွေမှာလိုက်ငိုမိတာပေါ့ရှေ့မှာပြောခဲ့တယ်လို့ပဲဖဲသမားကိုမြသားကအာသူဘဖဲဝိုင်းတကားလှဲ့ရိုက်ကျုပ်ကလည်းအာသူဘတကားလိုက်ငိုအဲ့ဒီမှာတွေ့ကြတာပါပဲတရက်မှာကျုပ်တို့ညောင်လေးပင်ရွာရဲ့တောင်ဘက်ရွာကအာသူဘကိုတွားငိုတယ်။ကိုမြသားနဲ့ကနှစ်ခါသုံးခါစုံဘူးထားတော့မျက်မှန်းတမ်းမိနေတာပေါ့။ကျုပ်လည်းငိုလို့ပြီးရောအိမ်ရှင်ထက်ပေးလိုက်တဲ့လက်ဖက်ထုပ်လေးလက်ကဆွဲပစိုးပိုင်းလေးခေါင်းခုလိုရွာပြန်ခဲ့တယ်။ကိုတော်ချောကနောက်ကနေလိုက်လာတာတတိမထားမိဘူး။ရွာပြန်လဲရောက်ရောကျုပ်အနားကိုကတ်လာပြီးတော့မမကျွေကျုပ်ခမောင်းကိုလက်ထက်ချင်နေတဲ့အောင်မလေးတော်ဆိုင်းမစင်ဘုံမစင်ကြီးပါလားဟဲ့ငါကမုတ်ဆိုးမှခလေးနှစ်ယောက်နဲ့ဟဲ့လို့ပြန်ပြောလိုက်တော့ကိုတော်ချောကလည်းမျက်လွားလေးချလို့ဘာပြောတယ်မှတ်တော့ကျုပ်သိပါတယ်ဗျာ
မကိုခင်မတော့ဥကိုလည်းမင်းရမှာပေါ်တယ်လီတိုးတိုးပြောကြပါစို့ကိုမြတာနဲ့ကျုပ်ညသွားကြရောဆိုပါတော့ရောင်နောက်စရုံးပါဆိုတဲ့အတိုင်းကျုပ်တို့သားအမိ၃ယောက်လဲကိုမြသားရဲ့အင်တော်ရိုးကိုလိုက်သွားကြတာပေါ့တရွာပြောင်းမှသူကောင်းကျွန်စော်နန်းနဲ့အောင်မလီမှန်လိုက်တာမှလေသူ့ကိုထွက်လို့ဆိုသလိုပဲအစကတော့ရိုးပုံရိုးပန်းနဲ့ဟန်မဲထင်နေတာပေါ့မဲကျွေတို့ကတော့လေလင်းကောင်းသားကောင်းရလို့ဈေးပန်းခေါင်းပေါ်ကချရပြီးအောင်မိတာပေါ့မှန်းချက်နဲ့နှမ်းထွက်တက်တက်ဆင်းအောင်ကိုလွဲတယ်ဆိုတာဒါမျိုးနေမှာခွေးမိကောက်ကြည်တော့ဆွတ်လို့ဖြောင်းနိုးဖြောင်းနိုးနဲ့ခလေးတက်ရောက်တာထက်ရသွားရောကိုမြတာကဖဲရိုက်မပြတ်ဘူးတော်ကြီးနဲလှဲ့လေမပြတ်ဘူးမိကျွေကြီးဝတ်ရှိသမျှတော့ခံဟဲ့လို့နှလုံးပိုက်လို့ကြုံလဲဈေးရောင်စရာရှိတာရောင်းအာသူဘအိမ်တွေမှာငိုစရာရှိလို့ငိုလို့ကိုမြတာနဲ့ရတဲ့ခလေးတောင်နှစ်ခါလဲပေါ့ကံကြမ္မာရဲ့အကြောင်းဖန်လာတော့လေကျုပ်ရဲ့အတိတ်ကံတွေအကောင်းပတ်ပြန်လာတယ်ဆိုရမလားပဲတညမှာတော့ကိုမြတာကထူးထူးဆန်းဆန်းနဲ့စကားဆိုတယ်မမကျွေကျုပ်ဖဲမရိုက်တော့ဘူးမမကျွေတို့သားမိတွေကိုကောင်းကောင်းကောင်းဝယ်ရှာကျွေးတော့မယ်တဲ့အောင်မလီတော့ကြားသားမိုးချိုးကျုပ်မှအိမ်မက်မက်နေတာလားလို့ကို့လက်ကိုပြန်ဆိုင်ကြည့်ရတယ်ကိုမြတာကအလုတ်ရဲလို့မဲမဲရရမလုတ်ဖဲနဲ့ဖဲတာရိုက်တာကိုဆန်ကုန်လို့မူးမူးယူးယူးနဲ့ရိုက်လားနှက်လားမလုတ်တော့ဘာပဲပြောပြောမြစ်တာတော့ရှိတာပေါ့အခုလိုဖဲမရိုက်တော့ပဲနဲ့ကောင်းရောင်းကောင်းဝယ်လုတ်တော့မယ်လို့လဲဆိုရောကျုပ်ဝမ်းနေတာလို့ဒါပေမဲ့လည်းမယုံရဲသေးဘူးတော်ကြီးအွန်းပေါ်လေစောင့်ကြည့်ရတာဗလို့ပဲမယုံမလွန်ပြောလိုက်တယ်ကျုပ်ကတော့တိတ်မထင်မိမဲ့ဟုတ်တော့ဘဲနတ်ဖျားတွေကများရိုးရင်းချင်းစီတဲ့အထိဆွဲနေတဲ့ဖဲဆွဲကိုချွတ်လိုက်လဲမသိဘူးကိုမြသားတယောက်တသက်လုံးရိုက်လာတဲ့ဖဲအမြင့်ပြက်လို့အခုသီးနှံပွဲစားလေးတောင်ဖြစ်နေပြီကျုပ်ခေါင်းပေါ်ကဈေးပန်းလဲအခုမှပဲအနားရသွားတော့တယ်မရပါသားနှစ်ယောက်နဲ့သားအရင်ကိုလဲဒန်းတူညီများချစ်ကျုပ်ကိုလဲလေးစားချစ်ခင်ဆိုတော့ကျုပ်ဘဝအခုမှပဲစံစားရတော့တယ်ကိုမြတာကပြောင်းလဲသွားပြီမဲ့ကျုပ်ကတော့အရင်အတိုင်းမပြောင်းလဲဘူးအာသူဝရှိသွားငိုတော့မဲဘယ်သူကိုမှထိခိုက်တာမဟုတ်တော့ကိုမြတာကလဲတားဟဲစီးဟဲမရှိပါဘူးတနေ့နေ့တော့ကျုပ်အစွဲလေးလဲကျွတ်တန်ခေါင်းမရဲ့လို့သဘောထားဟန်တူပါရဲ့အဲ့ဒီနေမနဲ့တုန်းကကြီးတွေပြိုလိုက်တာများကောင်းကင်တစ်ခုလုံးမဲမောင်လို့ပေါ့မိုးကလည်းအုံမိုင်းမိုင်းကိုမြတာမြို့တက်ပြီးတော့သီးနှံသွားသွင်းနေတယ်မြို့နေကငားတိုင်းလောက်ဝေးတော့ညနေဆောင်မှပြန်ရောက်မယ်လို့လဲထင်နေမိုးကလည်းအုံတုံတုံဆိုတော့ကြောက်ရှင်နေလဲမှိုင်းတိုင်းတိုင်းကြီးရှင်နေမကောင်းဘူးရွာတောင်ပိုင်းကဗာကြီးတင်ပုလူကြီးယောဂာနဲ့မနေ့ကပဲစုံသွားတာနေကင်းအလုတ်ပြီးမှပဲသွားတော့မယ်နေလေခင်ရောက်တော့ထုံးစံအတိုင်းပစိုးပိုင်းလေးခေါင်းမော်တင်လို့အသူဘအိမ်ကိုသွားတယ်ကျုပ်ရောက်သွားတော့ဦးလေးမြကကဲကဲငိုချင်းတယ်လာပါပြီဗျာနင်တို့အိမ်တော့လူစီတော့မယ်ဟေးမဲကျွေ့ဖို့လက်ဖက်လေးပါလေးလောက်ကြပါအောင်ဟာမိစာကုံစီခန်းအိမ်ဝဲစုံမတာဆိုတော့အသူဘအိမ်ကရုပ်ပြက်စင်းပြန်မရှိကြပါဘူးလောက်ဆရာရှိရာတွေကိုလည်းအေးဆေးလုပ်နေကြတယ်ကျုပ်လည်းခေါင်းမော်ကပစိုးပိုင်းလေးကိုချပြီးတော့ပါကြီးတင်ဖို့အလောင်းဘေးနာကိုထိုင်လိုက်တယ်။ကျုပ်အတွက်လာတဲထားတဲ့လက်ဖက်အုပ်ထဲကလက်ဖက်တရိုးလောက်ကိုကောက်ဝါးပြောင်းမှုပတ်စီးလိတ်ကိုမင်းညိပြီးတော့နှစ်ဖွာသုံးဖွာဖွာလိုက်တယ်။ပြီးတော့ပါကြီးတင်ဖို့ရဲ့အလောင်းကိုကြည့်ပြီးတော့လဲဘယ်ကနေစောင့်ငိုရမလဲလို့လဲစဉ်းစားလိုက်တယ်။တိတ်ကြကြမစဉ်းစားရပါဘူး။ငယ်ငယ်ကအစော့လွန်ပြီးတော့လုံချီပြဲသွားလို့အမင်းရိုက်တဲ့အကြောင်းတွေးပြီးတော့မျက်ရည်တွေလဲဝိုင်းလာတယ်။ဘလောက်ဆိုငိုလို့ရပြီ။အောင်မလီငိုလို့ကောင်းချက်ရှိသမျှမျက်ရည်တွေကုံသွားသလားမှတ်ရတယ်မျက်ရည်တုပ်ဖို့ယူလာတဲ့ပဆိုးတစ်ထဲလဲရွှဲရွှဲဆိုလို့ပေါ့ထမင်းအိုတစ်ချက်လောက်ငိုပြီးတော့ခဏနားလိုက်တယ်ငိုလို့တော့မဝါသေးဘူးရေအမောပြေပြောင်းမှုဘက်လေးဖြွာနေတော့ဒေါ်လီကျွေရဒီမှာလာငိုနေတယ်ဦးလေးမြတာမြို့ကအပြန်ဓာတ်ထိုးခံရလို့တဲ့ရွာသားတယောက်ကအမောတကောပြေးလာပြီးတော့ပြောတယ်ဟဲ့ဟဲ့ဘာပြောလိုက်တယ်ဦးလေးမြတာဓာတ်ထိုးခံရလို့ကျုပ်လက်ထဲကဆေးလိပ်ပြုတ်ကျသွားတယ်ကိုမြတာရဲ့မျက်နာကိုတွေတွေကြီးကြည့်နေမိတယ်အိတ်နေတဲ့အတိုင်းပါပဲလားဟိုနေ့ညကကိုမြတာပြောခဲ့တဲ့စကားတောင်ပြန်ပြီးတော့ကြားရောင်မိတယ်ဒီတစ်ခေါက်သီးနှံနေတွင်းပြီးငွေပေါ်ရင်သား၃ယောက်ကိုရှင်ပြုတ်ပေးခြင်းမိတဲ့ကိုမြတာမျိုးကအပြန်
လမ်းမှာငွေတွေလုခံရရင်ဓာတ်ထိုးခံရတာတဲ့ညရင်းညင်းမဲ့တရက်ခံတွေဖမ်းမိပါရဲ့အလုခံရတဲ့ငွေတွေလည်းပြန်ရပါရဲ့ကိုမြတာကတော့ဟဲ့မဲကျွေငိုချင်ငိုချလိုက်တင်းခံမနေနဲ့ငိုလိုက်ငိုလိုက်အီးထွေးမြကကျုပ်ကိုလက်တို့ပြီးတော့ပြောတယ်ဟုတ်တာပေါ့ကျုပ်ငိုရမှာပေါ့ငိုလဲငိုချင်နေဒါပေမဲ့ကျုပ်ငိုလို့မရဘူးရှင်တဲမှာစို့နေနေပေမဲ့ဘလို့မှငိုမရဘူးကျုပ်မျက်ရည်တွေဘယ်ရောက်ကုန်ပါလိမ့်သူများတကာရဲ့အာသူပတွေမှာအားရပါရလိုက်ငိုခဲ့တဲ့ကျုပ်ကျုပ်လင်းသေးတော့ငိုလို့မရတော့ပါလားအောင်မလီကိုမြတာရေဒီလိုမှန်းသိရင်လေကျုပ်မငိုခဲ့ပါဘူးကျုပ်မျက်ရည်တွေနှမျောလိုက်ပါပြီကျုပ်လင်းရဲ့အာသူပါမှာမျက်ရည်မြင့်ကြီးစီးစင်းသွားအောင်ငိုခြင်းစမ်းပါပြီအခုတော့ကျုပ်ရဲ့မျက်ရည်တွေခန်းလို့နေပြီကိုမြတာရေကျုပ်ရှင်ထဲမှာငိုနေပေမဲ့အပြင်မှာတော့မျက်ရည်တစ်စက်မှမကြဘူးငိုခြင်းနဲ့တယောက်ရဲ့မျက်ရည်တွေဘဲမှာခန်းလို့နေပြီလေကိုမြတာရဲ့